စစ်ဆောင်ပြည်သူတွေနဲ့လက်နက်ကင်ပြည်ပခါတွေရဲ့တိုင်းရိုက်စိုးကျိုးတွေကိုခန်းစားနေရတဲ့တိုင်းရင်းသားပြည်သူတွေကိုငြိမ်းချမ်းရေးလုပ်ငန်းရှင်တွေမှာပါဝင်ဆွေးနွေးခွင့်ပြုသွားဖို့ကချင်အရက်ဖက်လူမှုအဖွဲ့အစည်းတွေကတောင်းဆိုခဲ့ပါတယ်။အဲဒီလိုတောင်းဆိုမှုကိုဇွန်လ6ရက်ကရန်ကုန်မြို့ရှိတော်ဝင်နှင်းစီခမ်းမမှာပြုလုပ်ခဲ့တဲ့ကချင်ဒေသတကြောပြန်စစ်ပွဲ6နှစ်ပြည့်
င့်နိုင်ငံရေးဆွေးနွေးပွဲတွေမှာဆစ်ဆောင်ပြည်သူတွေအပါအဝင်လက်နက်ကန်ပြိပခါရဲ့တိုက်ရိုက်စိုးကျိုးတွေကိုခန်းစားနေရတဲ့တိုင်းရင်းသားပြည်သူတွေကိုပါဝင်ဆွေးနွေးခွင့်ပြုဖို့ဆိုပြီးနိုင်ငံတော်အစိုးရဥပဒေပြုလွှတ်တော်နဲ့ငြိမ်းချမ်းရေးကော်မရှင်တို့ထံကချင်အရပ်ဖတ်အဖွဲ့အစည်းတွေကတောင်းဆိုခဲ့တာပါ။အဲဒီလိုတောင်းဆိုရတာနဲ့ပတ်သက်ပြီးကချင်စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့ကချင်အရပ်ဖတ်အဖွဲ့အစည်းဖြစ်တဲ့ဝမ်ပေါင်နေထွဲအဖွဲ့ကဒေါ်မေရီတော့ကအခုလိုပြောပါတယ်သူတို့အတိဒုက္ခစစ်ကြောင့်မို့ဒုက္ခခံရတဲ့လူတွေရဲ့သူတို့ရဲ့ရင်ထဲမှာဖြစ်တယ်ဖြစ်ချင်တဲ့အရာနားထောင်ပြီးမှအားလုံးကိုဖြစ်နိုင်တဲ့ဟာခဏောက်ကျွန်တော်တို့စိုးရိမ်မှုကဒါအဓိကအဲ့ဒါပဲဂုံတိတ်ခါနဲ့အညီပြန်နိုင်တဲ့အဲလုံချုံမှုတဲ့နေရပြန်မှုဖြစ်ပြီးမြောက်ပြီးဒါ UN Auto Guiding Principle ပါတယ် Sit and Dignify Return ပါဒီလိုဖြစ်ဖို့အတွက်ကိုဒါကလုပ်ရမှာဖြစ်တယ်အခုကလက်တော်လည်းကျွန်တော်တို့မြင်နေရတယ်အစိုးရကဒါဟိုစဉ်းရမှုပြောင်ရည်အစီအစဉ်မှာအတင်းဒီ IDP တွေကိုမမေးမမြန်းပဲနဲ့ပေါ့နော်ထဲလိုက်တဲ့ဟာမျိုးလေးတွေမျိုးတွေကျမတို့ကမြင်နေရတယ်အဲဆိုတော့ဒါဒိတ်အစိုးရအနေနဲ့ဒါတေချာလုပ်ဖို့လိုတယ်အမတို့ကလည်းပဲဒီဆွေးနွေးပွဲမှာဒါအရင်ရေးကြည့်တယ်ကိုယ့်ရဲ့နိုင်ငံမှာဆိုရင်အများကြီးဒီလိုအခြေအနေဖြစ်လာမဲ့အခါတကယ်ပဲဒီလိုခန့်လူတွေပေါ့အတိအမှတ်ပြုတဲ့လူသားချင်းစာနာမှုစစ်စာသူရဲ့အခွင့်အရေးလူဆိုတဲ့အတိုင်းသူရဲ့ကွန်ပစ်ခါကိုကျမတို့လေးစားသဘောနဲ့လုပ်နိုင်ဖို့အတွက်အဲ့ဒါကိုဘာဖြစ်ချင်သူရဲ့ကျွေးခံယူချက်တွေ့ရအောင်နားထောင်ပြီးဆွေးနွေးဆုံးဖြတ်ပေးလို့ပေါ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရတဲ့ဒုက္ခသည်ဦးရေဟာတသိန်းကျော်အထိရှိနေတယ်လို့လည်းဒေါ်မေရီတော့ကပြောပါတယ်ဘယ်ဒီတောက်မှနေထိုင်တဲ့စစ်ရှောင်ကလေးတွေမဆိုအတန်းပညာသင်ကြားခွင့်ရရှိဖို့စီစဉ်ဆောင်ရွက်ပေးဖို့နဲ့စစ်ရှောင်ပြည်သူတွေကိုသူတို့ရဲ့ဆန္ဒအလျောက်လုံခြုံမှုနဲ့ဂုဏ်သိက္ခာရှိစွာနေရပြန်နိုင်ရေးအတွက်အလေးပေးဆောင်ရွက်ပေးဖို့လည်းကချင်အရပ်ဖတ်လူမှုအဖွဲ့အစည်းတွေကထည့်သွင်းတောင်းဆိုခဲ့ပါတယ်ကုန်တိတ်ခါရှိစွာနေရပြန်နိုင်ရေးနဲ့ပတ်သက်ပြီး Joint Strategic Team ကဂျမော်ကွန်ရှာအောင်ကအခုလိုပြောပါတယ်ကုန်တိတ်ခါရှိစေဆိုတဲ့အားကကိုယ့်ရဲ့ကုကြောင်တဲ့အချိန်မှာလည်းကိုယ့်ရဲ့အသက်ဘဝကြောင့်ကိုကုန်တိတ်ခါရှိစေတဲ့ဉာဏ်ကလောကကြီးစောက်တော့တယ်ဆိုရင်ဒီလိုသူတို့ပိုင်ဆိုင်ခဲ့တဲ့နေရာကိုအင်ဒီကိုလည်းတကယ်လုပ်ရရရှိအောင်လုံဆောင်ပေးဖို့ကိစ္စတွေလည်းတိုးတာဖြစ်ပါတယ်နောက်ပြီးကျွန်တော်တင်ပြသွားတဲ့နိုင်ငံသားဖြစ်တဲ့အားလုံးဆိုတာစစ်ဘေးရှောင်နေတဲ့အချိန်မှာတော့ဒီရက်တည်းအချိန်မှာတော့လောကနိုင်ငံသားဖြစ်ဖြစ်အလို့ဆိုနိုင်ငံသားရဲ့ရပိုင်ခွင့်တွေကဤဝရဖို့လိုတာဖြစ်ပါတယ်ကျွန်တော်တို့ပြပြသွားလို့အခုချိန်မှာတို့အဲ့ဒီရပိုင်ခွင့်တွေလည်းလို့ဆုံးဆုံးနေဖြစ်နေမှာရှိတယ်အနည်းဆုံးပါပြောမယ်ဆိုရင်တော့ဒီတို့ရဲ့မပေါ်တဲ့လို့ inconsistency တွေတာဝန်မရှိတော့တာဝန်မရှိခြင်းဟာတို့ရဲ့တော်လာခွင့်ကိုသိကင်ကန့်ကန့်တားဆီးထားတယ်လို့လည်းဖြစ်ဖြစ်ပေါ့နော်ဒီနိုင်ငံတော်ဖြစ်ခွင့်ကိုလည်းဆုံးဖြတ်နေတဲ့အနေအထားတွေမှာလည်းကြောက်နေတာဖြစ်ပါတယ်ဆိုတော့အဲ့ဒီကိစ္စတွေကကျွန်တော်တို့ထင်ဆင်းစားရမှာဖြစ်ပါတယ်ဆိုတဲ့အကြောင်းကျွန်တော်အချင်းပြောပြတာဖြစ်ပါတယ်ကချင်ပြည်နယ်အတွင်း1994ခုနှစ်မှာပြည်ခတ်ရဲစဲရေးစာချုပ်ချုပ်ဆိုခဲ့ပြီးနောက်ပိုင်းတိုက်ပွဲတွေမဖြစ်ပွားတော့ဘဲ2011ခုနှစ်ဇွန်လ9ရက်နေ့ကစပြီးတိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့တာဟာလက်ရှိအချိန်ထိတိုက်ပွဲတွေဆက်လက်ရှိနေဆဲဖြစ်တယ်လို့သိရပါဗျ။အဲ့ဒီကာလအတွင်းစစ်ဘေးရှောင်ရတဲ့ပြည်သူတွေဟာစီးရင်အတိအကျတီးဖို့တောင်ခက်ခဲနေပြီးစစ်ဘေးရှောင်သူတွေဟာတနေ့ထက်တနေ့ပုံမှုခက်ခဲတဲ့အခြေအနေတွေနဲ့ရင်ဆိုင်နေရဆဲဖြစ်တယ်လို့ကချင်အရပ်ဖတ်လူမှုအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်မှာပါရှိပါဗျ။